မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အန်ရဲ့စက်တင်ဘာလ2ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်နယ်ရွှေကူကတိုက်ရင်အထိုင်စခန်းနဲ့ရဲစခန်းကို KIA နဲ့ကာကွယ်ရေးတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။ရှမ်းပြည်ကိုခိုင်မြို့နယ်နံဖက်ကအခြေဆိုင်စစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတစ်လုံးကြောင့်အရသာတစ်ယောက်သေဆုံးပြီး၃ယောက်ထိခိုက်ဒဏ်ရာရရှိသွားပါတယ်။သတင်းလွှာတွေထဲမှာတော့မွန်ပြည်နယ်အတွင်းစစ်အုပ်ချုပ်ရေးကာလမှာပွဲစားတွေများလာခဲ့ရမှာအများပြည်သူအတွက်စိုးကြိုးကောင်းကျိုးတွေဘာတွေဖြစ်စေတယ်လဲဆိုတာနဲ့ဂရင်းနီပြည်မှာပြင်ပကဆွဲဖက်မှုမရှိတဲ့ကိုပိုင်အုပ်ချုပ်ရေးထူထောင်နိုင်ပြီဆိုတာဘာလို့ပြောရလဲဆိုတဲ့အကြောင်းတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ကချင်ပြည်နယ်ရွှေကူမြို့နယ်ကြောက်ကြီးကျေးရွာမှာတပ်ဆွဲထားတဲ့ခလရခွန်ခွန်ထိုင်တပ်စခန်းနဲ့ရဲစခန်းကိုမြို့လခေပီဒီအက်တပ်ဖွဲ့ကဝင်ရောက်တိုက်ခိုက်သိမ်းပိုက်ရာမှာစစ်တပ်ဘက်က9ယောက်တေဆုံးပြီး6ယောက်တန်ရာပြင်းထန်ရရှိခဲ့တယ်လို့မြို့လခေပီဒီအက်ကထုတ်ပြန်ပါတယ်။မနေ့ကမနေ့စောပိုင်းမှာမြို့လခေပီဒီအက်ကနေအလေးအငိုက်ဝင်ရောက်တိုက်ခိုက်ခဲ့တဲ့အတွက်စစ်တပ်ဘက်ကအထိနာပြီးလက်နက်ခဲယမ်းတွေကိုလည်းတင်စီရမိခဲ့တယ်လို့ဖော်ပြထားပါတယ်။အဲ့ဒီစစ်တပ်စခန်းဟာတမရှိရှိလျောက်ခံခလရခွန်ခွန်တပ်စခန်းဖြစ်ပြီးကာကွယ်ရေးတပ်တရဲ့ဝင်ရောက်တိုက်ခိုက်ချိန်မှာခရယခွန်ခွန်တပ်စခန်းကတပ်သားတချို့ရဲစခန်းဘက်ကိုထွက်ပြေးသွားတာတွေရှိပေမဲ့ကြောက်ကြီးရဲစခန်းမှာလည်းကာကွယ်ရေးတပ်ဖွဲ့ဘက်ကတစ်ဆက်တည်းဝင်ရောက်တိုက်ခိုက်နေတာဖြစ်ပါတယ်။အဲ့ဒါလိုတိုက်ခိုက်ခံရတဲ့အတွက်စစ်တပ်ဘက်ကထိနာသွားတယ်လို့မြို့လခေပီဒီအက်ကပြောပါတယ်။အဲ့ဒီနောက်မနေ့ခုနိုင်လောက်မှာမြစ်ကြီးနားဘက်ကနေဂျက်ဖိုက်တာတစ်စီးနဲ့တိုက်ပွဲဖြစ်ပွားတဲ့နေရာဘက်မှာ9ကြိမ်တိတိလာရောက်ပုံကျဲတိုက်ခိုက်သွားခဲ့ပါတယ်။နဖက်ထီတွေ့တိုက်ပွဲမှာ၃နိုင်ကြာဖြစ်ပွားပြီးမြို့လခေပီဒီအက်တပ်ဖွဲ့ဘက်ကရဲစခန်းကိုဝင်သိမ်းဖို့အသင့်ဖြစ်ခဲ့ပေမဲ့ဝင်ရောက်သိမ်းပိုက်တာတွေမလုပ်ခဲ့တော့ဘဲသိမ်းစီရမိခဲ့တဲ့လက်နက်တွေနဲ့ပြန်ပြီးတပ်ဆုတ်သွားတယ်လို့ဖော်ပြထားပါတယ်။ရှမ်းပြည်ကိုခိုင်မြို့နယ်နံဘက်ကအခြေဆိုင်စစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတစ်လုံးကြောင့်အရသာတစ်ယောက်သေဆုံးပြီးတော့၃ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။စက်တင်ဘာလ၁ရက်နေ့နေ့လယ်၂နာရီခွဲမှာကိုခိုင်မြို့နယ်နံဖက်ကအခြေဆိုင်စစ်ကောင်စီရဲ့တပ်ရင်းအမှတ် 113 တပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတစ်လုံးကနံဖက်ကမှရှိတဲ့ဇီးတပံရက်ွက်တဲ့လမ်းမပေါ်မှာကြားရောက်ပောက်ကွဲခဲ့ပြီးအရသားတယောက်ပွဲချင်းပြီးတေဆုံးက3ယောက်ကတော့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံအမျိုးသမီးတယောက်ကပြောပါရယ်တေဆုံးသွားတဲ့သူကတော့အသက်35နှစ်ကျော်အရွယ်အမျိုးသားတယောက်ဖြစ်ပြီးထိခိုက်ဒဏ်ရာရတဲ့သူ3ယောက်ထဲကအမျိုးသမီးတယောက်ဟာဒဏ်ရာပြင်းထန်ဆိုရင်နေရပါတယ်လက်ရှိမှာတော့ထိခိုက်ဒဏ်ရာရထားတဲ့သူတွေကိုကိုခိုင်မျိုးမှာရှိတဲ့ပြည်သူစေယုံကြီးကိုပို့ထားကြပါတယ်အင်းမြို့သားစီယုံခင်ညွန်ညောင်လေးပင်ခိုင်မုံမြုပ်နယ်တဲကိုစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ရွာရှိရွာကဒေသခံ9000ကျော်ထွက်ပြေးတင်းရှောင်နေရတယ်လို့ KNU ဘိုကစက်တင်ဘာလ1ရက်နေ့မှာထုတ်ပြန်ပါတယ်။ဩဂုတ်လ30ရက်နေ့က KNU မုံမြုပ်နယ်တချစိတ်ရွာအနီးမှာကရင်မျိုးသားလူမျိုးရေးတပ်တော်နဲ့စစ်ကောင်စီတပ်တို့ကြားနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တာပါ။တိုက်ပွဲတွင်စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်တချစိတ်ဖိုးတော်စုမြက်ရဲကရင်မြက်ရဲပမာတိုင်ပင်ကျွန်းကုံအိုရှိခင်နဲ့ငလောက်တက်ရွာတွေအပါဝင်ရွာပေါင်း၈ရွာကဒေသခံပြည်သူလူထု9662ယောက်အသက်ဘေးကနေလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြပါတယ်။အဲ့ဒီနေ့မှာပဲ KNU ရှိချင်းမြို့နယ်ချုံအင်းကျေးရွာတွေကိုစစ်ကောင်စီချင်းမြန်တက်ရင်ခမရ20ကနေလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်ဒေသခံညာဖော်လေးထူလက်နက်ကြီးကြီးထိမှန်တန်ရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါတယ်။တနင်္လ
ဒီသားကြီးတဝဲမျိုးအရှိတော်ဒီသားဘက်ကိုစစ်ကောင်စီကနေစံတဲဆောင်ခွင့်ပို့ပြီးတော့တင်းကျပ်လာတာကြောင့်စံပြက်လက်မှုနဲ့ရင်ဆိုင်နေရတယ်လို့ဒီသားခံတွေကတန်လွင်ထိုင်းမှုပြောပါတယ်တော်လန်ရဲ့အင်အားစုတွေအားကောင်းလာတဲ့တဝဲအရှိတော်ဒီသားကိုစစ်ကောင်စီကအခုနှစ်ဆန်းပိုင်းကစပြီးစံအပါဝဲစေဝါတဲယူခွင့်ကန့်သက်ထားရတာကလည်းအခုခါမှာတော့စံတဲယူခွင့်ကိုပိတ်ပင်လိုက်တာဖြစ်ပါတယ်စစ်ကော
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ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 ့ရဲ့ဒ
ဒီနောက်အစမတန်မြင့်တက်လာတယ်လို့ဒေသခံတွေကဆိုကြပါတယ်။ဒါအပြင်ဒေသခံတွေဟာဆန်စည်းနှုန်းမြင့်တက်လာမှုနဲ့အတူဆံဝယ်ယူနိုင်ဖို့တောင်မှခက်ခဲလာတဲ့အတွက်ရေရှည်မှာဆန်ရှားပါမှုပြဿနာကိုအကြီးအကျယ်ရင်ဆိုင်ရဖို့ရှိနေပါတယ်။မွန်နိုင်ငံရေးပါတီတစ်ခုဖြစ်တဲ့မွန်ညင်ညွတ်ရေးပါတီ MUP ဟာစစ်ကောင်စီပြည်ထောင်စုရွေးကောက်ပွဲကော်မရှင်ထံပါတီမှတ်ပုံတင်ခွင့်လျှောက်တင်ထားတယ်လို့ပါတီနဲ့နိစတူတွေကပြောပါတယ်။ မွန်တိုးတက်ရေးပါတီနာမည်နဲ့ပါတီမှတ်ပုံတင်ခွင့်လာရောက်ရှောက်ထားမှုကိုဆက်လက်စီစစ်တာတွေလှုပ်ဆောင်နေတယ်လို့စစ်ကောင်စီပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဩဂုတ်လ30ရက်နေ့မှာထုတ်ပြန်ထားပါတယ်။မွန်နိုင်ငံရေးပါတီတွေထဲမှာစစ်ကောင်စီခန့်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ထံပါတီဆက်လက်တီထောင်ခွင့်အတွက်လာရောက်ရှောက်ထားခဲ့ကြတဲ့မွန်ညင်ညွတ်ရေးပါတီနဲ့အမျိုးသမီးပါတီမွန်နိုင်
Yome Party appear, shout Tare Muni Ye Party Garo Kuti Mapon, Quimajati Bulo Sobare. ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီစငါမိနစ်ကနေ9:00နာရီခွဲအထိ9:00မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။မွန်ပြည်နယ်မှာအာဏာသိမ်းနှစ်နှစ်ခွဲကျော်ကာလအတွင်းပြည်သူဝန်ဆောင်မှုပေးနေတဲ့စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာရုံးတွေမှာပွဲစားတွေကြီးစိုးလာပြီးငွေကြေးအစမတန်ပေးဆောင်နေရတယ်လို့ဒေသခံပြည်သူတွေကတ
တ်မှုဦးစီးဌာနနိုင်ငံကူးလက်မှတ်ထုတ်ပေးတဲ့ဌာနတွေအပြင်ဌာနဆိုင်ရာအများစုမှာဝန်ထမ်းတွေကပြည်သူတွေကိုတိုက်ရိုက်ဝန်ဆောင်မှုမပေးဘဲဖွဲ့စားတွေကတဆင့်သာလုပ်ငန်းတွေကိုဆောင်ရွက်ပေးနေတာပါ။အဲ့ဒီဌာနတွေမှာပြည်သူတွေအနေနဲ့ကိုယ်တိုင်ဝန်ဆောင်မှုလုပ်ငန်းတွေကိုတာရောက်လုပ်ကင်ပါကအချိန်ကြာမြင့်စွာဆောင်ဆိုင်ခိုင်တာအရင်ကနေချင်းပြီးဆောင်ရွက်လို့ရတဲ့လုပ်ငန်းတွေကိုကြက်ကြအောင်လုပ်ဆောင်တာအပြင်အချိန်ကုန်ငွေကုန်လူပင်မန်းအောင်လုပ်ဆောင်နေတယ်လို့ဒေသခံတွေကဝေဖန်ပါတယ်ဒါအပြင်စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာတွေနဲ့ဤဆက်တဲ့ပွဲစားတွေမှာပြည်သူဝန်ဆောင်မှုလုပ်ငန်းတွေလုပ်ဆောင်ပါကအချိန်ကြာကြာဆောင်ဆိုင်ကြမလို့ပဲမြင်မြန်ဆန်ဆန်ရရှိပေမဲ့ငွေကြေးအဆမပြန်တောက်ခံမှုတွေရှိတာတယ်လို့ဆိုပါတယ်ကိုတွေ့ကြုံရတဲ့ဒေသခံတအူးကတော့မှတ်ပုံတင်တစ်ခုအတွက်ချက်9သိန်းနီးပါးအထိကိုပေးဆောင်ခဲ့ရတယ်လို့တန်နေတိုင်းကိုပြောပါတယ်။ဝန်သားနဲ့လုံရင်ဝန်သားနဲ့လုံရင်အများဆုံးကျတလပဲဒါကလုကောက်သလုံရင်တော့တလ3လောက်ကြာတော့ပေါ့။ဟိုဝန်သားတော့9သိန်းတောင်းနဲ့နောက်ပိုင်းမှာညီတော်နည်းနည်းပပဟိုနည်းနည်းဘလို့ကောမနားလဲတဲ့လူပါညာကောတော့6သိန်းခွဲပေါ့။ကိုကိုလုံတော့ကြာတော့ကိုကိုလုံတော့ဝန်သားနဲ့ရတော့ဒီကများတယ်ကတော့ပွဲစားနဲ့လည်းပွဲစားလည်းတစ်ချက်ပြပေးရတယ်။ဝန်ထမ်းဝင်အရင်နောက်ကဝန်ထမ်းတွေကိုမစားတော့ဘူးကောတော့ဒါအပြင်ဝန်ဆောင်မှုလုပ်ငန်းတွေကိုကိုယ့်ဘက်ကိုလုပ်ဆောင်မှုအတွက်အချက်အလက်တွေတင်ပြပါကလည်းဌာနဆိုင်ရာဝန်ထမ်းတွေအနေနဲ့ကြည့်ရှုပေးတာမရှိဘဲပွဲစားတွေတင်ပြတဲ့အချက်အလက်တွေကိုသာဦးစားပေးဆောင်ရွက်ပေးတာကြောင့်ဌာနတွင်လက်စားမှုအကြီးအကျယ်ဖြစ်ပေါ်နေတယ်လို့သူကဆက်ပြောပါတယ်ဒေသခံတအူးကလည်းပတ်စပို့လုတ်ဆောင်ရမှာကိုယ့်ဘက်ကိုလုတ်ဆောင်ပါက3000ကျော်တာချပေမဲ့ဘူကင်ကို3လလောက်ဆောင်ရမှာဖြစ်တယ်လို့ပွဲစားနဲ့လုတ်ဆောင်ပါကဘူကင်ယူဆရာမလို့ပဲကြက်4သိန်းကျော်တောင်းကချက်ချင်းလုတ်ဆောင်ပေးနေတယ်လို့ပြောပါရယ်ကိုယ့်ကိုလုတ်တာတော့ပုံမှန်ညီအတိုင်းဆို3000ကျော်ပေါ့
အဲ့လိုတော့ရှိတယ်ပုံပြင်ပုံပြင်ယူရတော့အဲ3လကျော်လောက်ကြာမှာအခုယူမယ်ဆိုရင်တစ်လပိုင်းကမှဝေဒါကျတော့ပုံပြင်မလို့ဘောအဲ့ဒီဘွေးစားလို့ဆိုရင်အဲ့ဒီ3,000အစောကတော့ကျော်တယ်ဒီပေါ့ကက်ခဲတော့ကက်ခဲတာပေါ့အခုကတော့ဟိုဘောနဲ့သူ့လူနဲ့သူပဲအဲ့လိုမျိုးပေါ့သူ့ယုံတော့သူ့လူရှိမှဝေလို့အဆင်ပြေတယ်ပေါ့ပြည်သူတွေဟာအာဏာသိမ်းကာလအတွင်းစာဝတ်အနေရေးနဲ့အလောက်ကင်အခက်ခဲတွေကြောင့်တစ်ဖက်နိုင်ငံတွေမှာတွားရောက်လုလုကင်ဖို့အတွက်မှတ်ပုံတင်လုဆောင်တာ passport လုဆောင်တာတွေများနေပြီးဒီဘက်မှာဌာနဆိုင်ရာဝန်ထမ်းတွေကပွဲစားတွေနဲ့ပူးပေါင်းကဝန်ဆောင်မှုလုပ်ငန်းတွေကိုဈေးကွက်တစ်ခုအနေနဲ့လုဆောင်လာတာပါပြည်သူဝန်ဆောင်မှုလုပ်ငန်းတွေကိုဝန်ထမ်းတွေကဈေးကွက်တစ်ခုအနေနဲ့လုဆောင်နေပေမဲ့စစ်ကောင်စီဘက်ကချက်မှတ်ထိန်းချုပ်နိုင်တာမရှိသလိုအရင်လိုအဂရိလိုက်စားမှုဥပဒေတွေနဲ့အရေးယူဆောင်ရွက်တာတွေမရှိတော့တဲ့အတွက်လည်းဌာနဆိုင်ရာတွေမှာပွဲစားတွေကကြီးစုလာတာဖြစ်ပါတယ်ဖွဲ့စည်းပေးအာဏာရှင်မှဝင်ရောက်ဆွတ်ဖတ်တာမျိုးမရှိတဲ့ကိုပဲအုပ်ချုပ်ရေးစနစ်ကိုဂရင်းနီပြည်နယ်အတွင်းစတင်ကျင့်သုံးနေပြီလို့ဂရင်းနီအမျိုးသားတိုးတက်ရေးပါတီ KNPP ကပြောပါရယ်ဘာလို့အခုလိုမျိုးပြောတာလဲဆိုတဲ့အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးကတင်ဆက်ပေးထားပါရယ်နှွေဦးတော်လန်ရဲ့နှစ်ကျော်ကာလအတွင်းမှာဂရင်းနီလက်နက်ကင်တော်လန်ရဲ့အင်အားစုတွေကဂရင်းနီပြည်နယ်ရဲ့ထက်ဝက်ကျော်ကိုထိန်းချုပ်လာနိုင်တဲ့နောက်မှာအခုလိုမျိုးကိုမိုင်အုပ်ချုပ်မှုစနစ်မျိုးကိုစစ်တုံးလာတာလို့ KNPB အတွင်းရင်းမှုနှင့်ဦးအောင်ဆန်းမြင့်ကပြောပါတယ်ကျွန်တော်တို့ကတော့ပြည်နယ်ရဲ့ territory တဝက်ကျော်ကိုကျွန်တော်သိမ်းထားနိုင်ပြီဒါကြောင့်မလို့ကျွန်တော်တို့ဒီအုပ်ချုပ်ရေးဥပဒေတရားစီရင်ကိုကျွန်တော်တို့လက်ကျွန်တော်တို့ချိနဲ့ကျွန်တော်တို့ပြန်ပြီးမှကျွန်တော်တို့ဆောင်ရွက်နိုင်ပြီအဲဒီအတွက်ကြောင့်လည်းကျွန်တော် KSCC တို့ IEC တို့ဆိုတာကိုကျွန်တော်ဖွဲ့စည်းပြီးတော့မှကျွန်တော်တို့ရဲ့ပြည်နယ်ရေးကိုပေါ့နော်ကျွန်တော်တို့ရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုကျွန်တော်တို့အုပ်ချုပ်ရေးဥပဒေပြည်တရားစီရင်စရှိကြတယ်ကိုကျွန်တော်တို့ကိုယ်တိုင်ပေါ့နော်ကျွန်တော်ဆောင်ရွက်နေပြီဖြစ်တယ်ပေါ့ဂရင်းနီပြည်နယ်အတိုင်းပင်ခံကောင်စီ KSCC နဲ့ဂရင်းနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC တို့ကနေဆင့်အုပ်ချုပ်ရေးဥပဒေပြည်ရေးတရားစီရင်ရေးစတဲ့လုပ်ငန်းတွေကိုအကောင့်တဲပေါ်ဆောင်ရွက်နေတယ်လို့ဆိုပါတယ်လက်ရှိမှာဂရင်းနီလက်နက်ကင်တော်လန်ရေးအင်အားစုတွေကပြည်နယ်ရဲ့65ရာခိုင်နှုန်းကိုထိန်းချုပ်ထားနိုင်ပြီးစစ်ကောင်စီတပ်က10ရာခိုင်နှုန်းနဲ့ကျန်တဲ့20ရာခိုင်နှုန်းကျော်ကိုတော့တော်လန်ရေးအဖွဲ့တွေကဝင်ထွက်သွားလာနေတယ်လို့စစ်ကောင်စီတပ်ကပါဝင်ထွက်နေတဲ့စစ်ဖြစ်ပွားရာဇုံဖြစ်တယ်လို့ KNPB ကဆိုပါတယ်။ကိုချမကိုဖန်တီခွင့်ကိုပိုင်အုပ်ချုပ်ခွင့်တွေကိုဂရင်းနီပြည်နယ်ထဲမှာစတင်လှုပ်ဆောင်လာနိုင်ပေမဲ့လည်းတနိုင်ငံလိုအတိုင်းအတာနဲ့ Federal Democracy ပြည်ထောင်စုကိုတည်ဆောက်မယ်ဆိုရင်နိုင်ငံအတွင်းမှာရှိတဲ့ပြည်နယ်နဲ့တိုင်းဒေသကြီးအလုံးဆရာနာရှင်အောက်ကနေလွတ်မြောက်ဖို့တညီတညွတ်တဲ့စုပေါင်းတွန်းလှန်ဖို့လိုတယ်လို့ဦးအောင်ဆန်းမြည်ကဆက်ပြောပါတယ်ဆိုတော့ဒီနေ့တော်လန်ရေးကလူတုလူတန်းစားအသီးသီးပါဝင်တဲ့အားကောင်းတဲ့တော်လန်ရေးဖြစ်တဲ့အတွက်ကျွန်တော်တို့ကတော့ဒီလက်ရှိအခြေအနေကိုကြည့်ရင်ပဲကျွန်တော်တို့ကအချိန်မီးပေါ့နော်တရားရာခိုင်နှုန်းကိုကျွန်တော်တို့အောင်မြင်နိုင်တဲ့အနေအထားမှာအများကြီးရှိပါတယ်ဒါပေမဲ့လည်း fairပြောင်စုကိုသွားတဲ့အချိန်မှာကျွန်တော်ပြည်နယ်တစ်ခုလူမျိုးတစ်ခုတွေနဲ့တော့ကျွန်တော်တို့သွားလို့မရဘူးအဲ့ဒီတော့ကြောက်တခြားပြည်နယ်ဒီကောတိုင်းနယ်ပြည်နယ်တွေကအားလုံးကကျွန်တော်တို့ဂရင်းနီလိုမျိုးတညီတညွတ်ထဲနဲ့ကျွန်တော်တို့ဒီနေ့တော်လန်ရေးကိုစုပေါင်းအင်အားနဲ့ဆွေးနွေးမယ်ဆိုရင်တော့ဒီစစ်ကောင်စီကတော့လက်ပြန်တစ်ဘက်ကပြုတ်ကျမှကျင်းသေးပါတယ်ဂရင်းနီပြည်နယ်မှာကိုပိုင်အုပ်ချုပ်ရေးစနစ်ကိုအကောင့်ထက်ဖော်ပြနေတဲ့ဂရင်းနီပြည်နယ်အတိုင်းပင်ခံကောင်စီ KSCC ကိုပြည်ခဲ့တဲ့2021ခုနှစ်ဧပြီလ9ရက်နေ့ကစတင်ဖွဲ့စည်းခဲ့ပြီးဂရင်းနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC ကိုတော့2023ခုနှစ်ဇွန်လ6ရက်နေ့မှာဖွဲ့စည်းခဲ့ပါတယ်။ဂရင်းနီပြည်နယ်အတိုင်းပင်ခံကောင်စီ KSCC မှာဂရင်းနီမျိုးသားတိုးတက်ရေးပါတီ KNPP ဂရင်းနီမျိုးသားများကာကွယ်ရေးတပ်ဖွဲ့ KNDF 2020ခုနှစ်ရွေးကောက်ပွဲအနိုင်ရလွတ်တော်အမတ်တွေဂရင်းနီပြည်နယ်အတွင်းမှာရှိတဲ့လူငယ်အဖွဲ့အစည်း9ဖွဲ့ဂရင်းနီအရက်ဖက်အဖွဲ့အစည်း10ဖွဲ့နဲ့ဂရင်းနီမျိုးသမီးအဖွဲ့အစည်း4ဖွဲ့တို့ပါဝင်ပါတယ်ဂရင်းနီပြည်ကြားကလာအုပ်ချုပ်ရေးကောင်စီ IEC မှာတော့ KNPP ဥက္ကဋ္ဌခူရပါဝင်အဖွဲ့ဝင်6ဦးနဲ့ကနဦးအဖွဲ့အစည်းထားတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။